မင်္ဂလာပါ Yemen Score Talent ကျွန်တော်တို့2017တတိယအကြိမ်မြောက်တိုင်းထုတ်လွှင့်တင်ဆက်မှုကနေတနိုင်ငံလုံးကကြည့်ရှုအားပေးနေတဲ့ပရိသတ်များအားလုံးကိုပြန်လည်ကျေးဇူးပါတယ်ခင်ဗျာကျေးဇူးပါတယ်ခင်ဗျာဒီနေ့ညအတွက်ဒရီအမြောက်ပြင်မဝင်ရလဲအစင်းသဖြစ်နေပါပြီသူကတော့ Create Girl မင်္ဂလာပါရှင်သမီးနာမည်ကခုမုံနှန်းဖြစ်ပါတယ်သမီးဒီအကောက်ပေါ့နော်စပြီးတော့စိတ်ဝင်စားခဲ့တာကဘယ်လိုမျိုးစိတ်ဝင်စားခဲ့လဲဆိုတော့သမီးကအကောက်ပါတဲ့ဗီဒီယိုတွေကိုပဲသမီးကစိတ်ဝင်စားတယ်အဲ့တော့အဲ့လိုမျိုးလေးပဲရွေးပြီးတော့ကြည့်ဖြစ်တယ်အဲ့အဲ့ရနေစပြီးတော့စိတ်ဝင်စားလာရပေါ့နော်သမီးဒီမြန်မာ Got Talent အစီအစဉ်ကိုပေါ့နော်ဝင်ပြီးတော့အရှင်ပြိုင်ပြရတဲ့အကြောင်းအရာ Creative Dance School ဆိုတာရှိပါတယ်ပေါ့နော်အဲ့ဒီ Creative Dance School ကနေပြီးတော့သမီးကိုအကြံပေးရအကြံပေးတော့ဒီဟာလေးဝင်ပြိုင်ကြည့်ပါလားစူးစမ်းကြည့်ပါလားဆိုတော့သမီးဝင်ပြီးတော့အရှင်ပြိုင်ဖြစ်ခဲ့ရပေါ့နော်တို့အသာပေါ့နော်ဂျက်ရှော်ရှင်မာတို့ကသမီးတို့ creative ကဲနာမည်နဲ့မိကလေးမြောင်ရှင်ပြန်ခဲ့ပေါ့နော်အခုကျတော့ဟိုသမီးတို့သမီးရဲ့တငယ်ချင်းပေါ့နော်အိုက်ကောင်းမလေးရဆိုလို့ရှိလို့ချင်းအခက်ခဲလေးရှိရတဲ့အတွက်ကြောင့်မျိုးဆက်ပြီးတော့မပြတ်ဖြစ်တော့ပါဘူးအာသမီးတယောက်တည်းရှင်ပြန်ရတော့မယ်ပေါ့နော်တယောက်တည်းအဲ့လိုဆိုလိုမျိုးမကဘူးပေါ့နော်အပြင်မှာလည်းကလာတယ်အဖွဲလိုက်အများကြီးနဲ့ဆိုတော့တယောက်တည်းစင်ပေါ်မှာဈိုင်းလေးကိုချပြရတော့မယ်အဲ့လိုမျိုးနည်းနည်းလေးတော့ကြောက်စိတ်လေးတော့ဝင်နိုင်ပေါ့နော်ဒါမဲ့တမီးအကောင်းဆုံးတော့စူးစမ်းထားပါတယ်ဟုတ်ဟုတ်ကဲ့ရှင်ဒီနေ့ည semi-final ပွဲမှာပေါ့နော်သမီးရဘောကနဲ့အကောင်းဆုံးရှင်ပြိုင်ရောက်မှာပါသမီးအတက်နိုင်ဆုံးလဲအကောင်းဆုံးကြိုးစားထားပါတယ်ရှင်အကယ်လို့သမီးရဲ့အကလေးကိုကြိုက်နေတတ်တယ်ဆိုလို့ရှိရင်သမီးကိုဝန်တင်ပေးနိုင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်သူ့ရဲ့ယင်ဒီကွဲထွက်လောက်အောင်ကပြဖို့အစဉ်သဖြစ်နေတဲ့ကျွန်တော်ရဲ့ပြိုင်ပွဲရဲ့ဒူးဖြစ်ပါတယ်ခင်ဗျာနားပါတယ် Create Girl ဖြစ်ပါတယ်လက်ခုပ်တမ်းများနဲ့အားပေးကြပါဘုရားတော်ပြီဟံမောပါပြီအကိုတော့နည်းနည်းမူးနောက်သွားတယ်ညီမလေးတယောက်တည်းကိုပုံမှာတကယ့်ကို myself performance နေကိုလှုပ်ပြသွားတာเนาะကဲဒီတော့ဒါမတ်နေနေရဲ့သုံးသပ်မှုတွေစိုက်မိကြည့်အောင်เนาะအမကြီးသုံးသပ်မှုတွေကြားကြပါလေဟုတ်ကဲ့ပါ sorry hello ဟုတ်ကဲ့ပါအာညီမလေးအခုပေါ့เนาะကဝါတဲ့အကအမျိုးအစားလေးကဘယ်လိုမျိုးအမျိုးအစားလဲဆိုတော့အမတို့တစ်ချက်လောက်ရှင်းပြပေးပါလားညီမဟောနေပါလေခင်ဗျာပြပြတာလေးနော်ရရေးစေးစေးညီမလေးသမီးကလည်းက fog လို့ခေါ်ပါတယ်မ fog fog ဟုတ်လား fog
โอเคโอเคဟုတ်ပါပြီအခုညီမလေးကဝါဒီဖော့ကပေါ့နော်အခုကဝါတာလေးကတော့တော်တော်လေးကိုဘယ်လိုခေါ်မလဲအင်တိုက်အားတိုက်ပဲချစ်ချစ်မိမိပဲအမတော်ကြည့်ရလို့ကြည့်ရနေနည်းနည်းတော့ထွန့်ညံသွားလို့ဟာကြည့်နေတယ်ကိုလည်းခေါင်းလေးပါလေလှုပ်ရှင်သွားတာပေါ့နော်ဒီလိုမျိုးတော့ကူးဆက်သွားစီတယ်ပေါ့ဆိုတော့ကောင်းပါတယ်ညီမလေးတော်တော်လေးကိုကြိုးစားထားရလဲမြင်ရတယ်ဒါကြောင့်မလို့ညီမလေးကိုဖော်တင်နေအများကြီးရပါစေလို့စစ်တောင်းပေးပါတယ်နော်ကျေးဇူးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါမမိုးရဲ့သုံးသမိုးလေးကြားကြပါတယ်ညာသမီးတို့ပထမ2ယောက်ရှင်ပြိုင်တာနော်အမျိုးအဲ့တော့ပြောရတယောက်ကအဆုံးထိကားတယ်တယောက်ကအဆုံးထိကားသမီးကအဆုံးထိကားတာတကယ်ကိုအဆုံးထိကားတဲ့အချိန်ရောက်ပါပြီနော်အခုလည်းတယောက်ထဲကိုလည်းအပြည့်ပြင်အဆုံးထိကိုကပြလိုက်တာပဲဗိုလ်တင်နေအများကြီးရပါစေသမီးရေကျေးဇူးတင်ပါတယ်ဗျာကမောင်းအေးကျေးပြောပါဗျာပါပါလေကဝါတာတွေအားလုံးတကယ်ကိုမြတ်တော်မခပဲကြည့်လိုက်ရတာပါအဲပိုကောင်းရင်တော့ဟိုသူကောင်းရင်ကတော့ဝုံနိုင်ကျင်းနေတာကျဲနေဒီအောက်ကအဖွင့်နေပါသူ့ကိုတကောလုံးလာပြီးတော့အဲ့လိုမျိုးသူ့ကိုလာမှွေနေတာပြီဆိုပို့ပြီးတော့ကြည့်လို့ကောင်းတယ်အဲ့လိုဖြစ်စေချင်တာကရဲပါဝါကလေပါဝါကြီးအရင်များတော့အဲ့ဒီအပွင့်နေပါလူပတ်သွားရင်ပို့ကြည့်လို့ကောင်းမယ်လို့နော်အောက်ကကျွေနေအပွင့်နေသူကလိုက်တဲ့အခါမှာအပင်မှာချိတ်ထားတဲ့အပွင့်ကိုကျွေကုန်အပွင့်နေကျွေကုန်ဟာသူအပွင့်နေကအခုမှကျွေတာမဟုတ်ဘူးသူ rehearsal လုပ်ခဲ့ကျွေနေတာဟုတ်ကဲ့ပါအခုဆာဂရာဘန်လေးလိုချင်လို့လားဆိုရင် Okay ဘိုင်ပါဘိုင်ပါဒီစစ်တူပါခင်ဗျာဝူတီတောင်းတမှုလေးကြားချင်ပါတယ်ခင်ဗျာperformance ကတော့ဘလို့တရုတ်ဖော်ွားလဲတော့မသိဘူးဂျပန်ယူမှလေးကြည့်နေရတော့ပဲเนาะမျိုးစုံလုံးအကြီးလို့ပါเนาะချောက်ချောက်ချာချာတွေလည်းပါတယ်နောက်အလှပတွေလည်းပါတယ်ချစ်စရာကောင်းအောင်လည်းလုပ်ပြတယ်မျက်နှာအမူအရာလေးတွေလည်းပါတယ်လက်ဟန်သူအဖြစ် gesture လို့ခေါ်တယ်လက်ဟန်ချေအောင်တော်တော်ဦးစားပေးတဲ့အခါဒီကမျိုးကတော့မတွေ့ဘူးသေးပါဘူးအဲ solo မှာကပြတဲ့အချိန်မှာအဓိကဒီငယ်ရွယ်မှုလက်ပတ်မှုနဲ့အတူကပညာရဲ့နောက်ဒီတယောက်တည်းကိုစိတ်ဝင်စားနိုင်အောင်အကုန်လုံးကပြိတ္တရဲ့အာယုံကြလာအောင်လုပ်နိုင်တာကသမီးရဲ့ထူးခြားတဲ့စွမ်းကြည်လို့ယူဆပါရဲဗိုတင်နေအများကြီးရပါစေဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်မောင်းနေကြပါလေအကိုမခံစားနိုင်တော့ရေဦးပြေးနေတာလာယူလိုက်မယ်ကျွန်တော်ခဏလေးညီမကလေးကလေးပဲရှိပါသေးတယ်ပြောပါစေကိုညီမလေးမလို့ပါညီမတို့ပြောပါဘာလို့လဲယူဆရရအော်မနက်နေ့မရပါဘောနော်ဒီသမီးကဘာကလဲဘောနော်ဒီဗောကဆိုတာဘယ်လိုပြောရမလဲသမီးနားလဲထားတာဘောနော်ဒီလက်ကောင်မှာသမီးတို့ကလုံးဝစိုက်ကိုသွင်းပြီးတော့ကပါတယ်သမီးတို့ဒီကပထမဆုံးလှုပ်တာဘောနော်အဲ့လိုဆိုတော့သမီးတတော်ကြီးမူးထည့်ထားရတယ်ရှင်ဟုတ်ကဲ့ပါဟုတ်တယ်စိုက်ကိုညီမလေးစိုက်ကိုလုံးဝတုံနေတာယူသမီးပုံစံကြည့်လိုက်တာ psychological realism ဖြစ်နေတယ်အဲ့ဒါကြောင့်ဦးကလည်းပြောတာပဲနော်ဟာဟုတ်ငါရမ်းပြောတာမှန်ပါတယ်တချင်မှာကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါစစ်တင်တကယ်ကိုကြိုးစားသွားတဲ့ကျွန်တော်တို့ရဲ့ပြမဝင်ကို voting ပေးဖို့ခြင်းနဲ့ဆိုရင်တော့ MGD 14လို့ဂျိုက်တဲ့ဗီဒီယိုမှာပေးဖို့လို့ရပါတယ်ခင်ဗျာ SMS တစ်စောင်ကိုတော့ကျွန်တော်တို့105ချက်အကြံမှာဖြစ်တဲ့အကြောင်းကိုလည်းကျွန်တော်ပြောပြခြင်းပါတယ်ခင်ဗျာအမရင်ရေဒီတော့ကျွန်တော်တို့ online ကနေမေးပေးခြင်းနဲ့ဆိုလို့ရှိရင်တော့ www.facebook.com/mmgotalent ကနေဝင်ရောက်ပြီးတော့မေးပေးလို့ရပါတယ် vote လို့ရပါတယ်ညီမလေး vote တင်နေအများကြီးရပြီးတော့ final ကိုတည်းရဲ့တရားခွင့်ရပါစေဗျာနော်ကျေးဇူးတင်ပါတယ်ရှင်မှန်ပါတယ်ကျွန်တော်တို့ပထမဆုံးဖြောပြတင်ဆက်မယ့်ဧည့်သည်အစိုးရရဲ့ဖြောပြမှုမတိုင်ခင်အထိမေးပေးလို့ရတာဖြစ်တဲ့အတွက်အခုပဲကိုကြိုက်တဲ့ပြမဝင် final ကိုတရားခွင့်ရဖို့အတွက်ဖုန်းလေးကိုလှမ်းကန်လိုက်ပါပြီး voting တစ်ခါတည်းပေးဖို့ပရိသတ်များအားလုံးကိုကျွန်တော်ဖိတ်ခေါ်ကြပါတယ်ခင်ဗျာမှန်ပါတယ်ဗျာကြည့်ဒါဆိုလို့ရှိရင်ကျွန်တော်တို့နောက်ထပ်ရှင်ပြိုင်မယ်ပြိုင်ပွဲဝင်တအုပ်နဲ့တူရိသမစီကိုပြန်လာခဲ့ပါဦးမယ်ခင်ဗျာ